စက်တင်ဘာလ6လပိုင်း2023ခုနှစ်အတွက်တလတာကံကြမ္မာကံစာတာဟော့စတန်လေးကိုဇာအနေနဲ့ဆွေးနွေးဟောပြောပေးသွားမယ်အစီအစဉ်လေးဖြစ်ပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးရန်နိုင်ထွန်းရဲ့2023ခုနှစ်6လပိုင်းစက်တင်ဘာလအတွက်ပုံနာဖေရင်ဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာမင်္ဂလာပါဆရာအနေနဲ့ဆက်လက်ဆွေးနွေးဟောပြောပေးမယ့်နေ့နဲ့လေးကတော့ဘုဒ္ဓကုသတင်းမြတ်ရဲ့ကံကြမ္မာကံစာတာဟော့စတန်လေးပဲဖြစ်ပါတယ်ဆရာရဲ့စက်တင်ဘာလကံကြမ္မာကံစာတာဟော့စတန်လေးကိုပိုင်းရရှယ်ပေးတဲ့မိတ်ဆွေများဒီဇိုင်းတမတ်ကြည့်ရှုအားပေးနေတဲ့ဆရာရဲ့ဒီဗီဒီယိုဖိုင်ဟော့စတန်လေးကိုကြည့်ရှုနေတဲ့သူများကိုလည်းအထူးဆရာအနေနဲ့ကျေးဇူးတင်ရှိလိုက်ရပါဘုဒ္ဓကုသတင်းမြတ်ရဲ့ကံကြမ္မာစာတာဆန်းစစ်တဲ့အခိုက်အတန့်စိတ်ပန်းပေါ်ပန်းလူပန်းပဲအေးပြတာဂျာမန်ရေးစာတာပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ကောင်းအောင်ကောင်းခဲ့ဂျာမန်ရေးတတိပြုရမယ်စာတာစီပွားကံနဲ့ပတ်သက်ပြီးဆန်းစစ်တာအခိုင်မှာဂျာတာပရိသတ်တွေစနေသားတွေလို့နဲ့တဟာစာတာနဲ့ပြန်မပြဖြစ်ရတာအိမ်ကောင်းရှင်များအဖို့လင်ကွဲမရခွဲတင်ငနန်းတော့ဖြစ်ခင်းရမှာပါနေတယ်စိတ်အခမ်းမတင်တာစကားများရံဖြစ်ရတာကြုံတရတတ်အတူတူထားပေးဖို့ဆရာမြတ်တာရခန့်တယ်နော်စီးပွားရေးကြောင့်ငွေကြေးကိစ္စရနဲ့ပတ်သက်ပြီးတော့နေမန်နဲ့ဟာမန်နဲ့ဆိုပြီးတော့အိမ်သူတတ်ထားဆန်နေမရနဲ့ဖြစ်ရှင်းခင်မုန်းတဲ့နဲ့အိမ်သူလင်သားမရတော့ပရိပခါကြောင့်တွေးရတတ်တယ်သတိထားပါသာသမီနေထိုင်မကောင်းဖြစ်တာစိတ်ဝင်စိတ်ခံယူသွားရတာကြောင့်တွေးရခင်ထမှာပါနေတယ်တတိပြုရမှာကဆရာအနေနဲ့စာတာကျုပ်စီနက်ခတ်ဆက်ဆက်တာအခိုက်မှာဆိုရင်မြောက်ဖက်ကိုခရီးမထွက်ရရောက်ကောက်ခီးသွားတာလာတာခူးဆက်ပေးပါစက်တင်ဘာ၄ရက်ကစက်တင်ဘာလ16ရက်အတွင်းမှာရက်ကညက်ပထမနှစ်ပတ်တာကာလစိတ်ပန်းကိုပန်းလူပန်းဖြစ်16 19ဟိုပတ်လာဝက်နောက်ပိုင်းဆိုရင်ရောင်ရည်ဝယ်ရည်ကိစ္စအစဉ်ပြင်းမယ်စာရေးကိရိယာစောက်လို့ရေးပုံမှန်ပစ္စည်းရောင်ရည်ဝယ်ရည်ကိစ္စရက်တင်တာပတ်သက်ပြီးတော့အောင်းမြင်မယ်ကြမ်းမကြီးနည်းနည်းလေးခရူးဆိုင်ပြရမယ်အေးအေးပြတာဦးကောင်းနဲ့ပါနဲ့ပတ်သက်တာကောင်းကောင်းခဲလို့နဲ့ပတ်သက်ပြီးခရူးဆိုင်ပြပါတတိပြုပြပါလို့ဆရာအနေနဲ့မေတ္တာရက်ခံပြရစေအဲဆရွက်စာတာအရေးကြီးပစ္စည်းဖြစ်စေအောင်ပျောက်ပြဲပစ္စည်းလေးတွေကြုံတွေ့ရတတ်တဲ့အတိုက်ခိုက်နဲ့ပတ်သက်ပြီးကြုံတွေ့ရခင်ရှိတဲ့အတွက်အထူးတတိပြုပြပါနော်တနည်းအားဖြင့်စက်တင်ဘာလ6လပိုင်းမှာကံစာတာအလွန်အလွန်အဆိုးထက်ပါတော့မပါဘူးအတဲ့အတဲ့တော့ကောင်းမင်းနဲ့ဘုရားကိုနဲ့မင်းမဝစ်ဆက်ပြီးတော့အင်းကြီးအဟာတက်တဲ့စွန်ပါတနည်းအားဖြင့်မြေချောင်းမှာစွန်နာပဲဖြစ်ဖြစ်အမတောင်းတဲ့စွန်နာပဲဖြစ်ဖြစ်မရှိစင်ရနှပ်ပါဘူးတော့ကိုဝစ်ဆက်ဖို့ပြေလို့တာဖြစ်စေမင်းမဝစ်ဆက်ထားတဲ့အင်းကြီးတော့၎င်းရင်းနှီးတော်ဆရာလူပုဂ္ဂိုလ်တို့ကအင်းကြီးစုတ်ကျင်အတဲ့ဝယ်ပြီးမြတ်တာလက်ဆောင်ပေးချမ်းတော့၎င်းဆောင်ရပေးပေးပါဘုံကံမြတ်မဲ့အင်းကြီးအဟောင်းနဲ့ဆွန်ကျဲလို့ရတယ်အစ်စ်မြတ်တာလက်ဆောင်ဝယ်ပြီးတော့ပေးတာလည်းရတယ်ကောင်းကျိုးစီးပွားလည်းဖြစ်မယ်ဘေးမတိကြမှာခအန်ဒီအပေါင်းတို့ကိုကြော်လွန်နိုင်တယ်ညာအိမ်ညာနဲ့ခကြီးသွားလာလာခကြီးဆိုင်တယ်နည်းနည်းလေးရှေ့ဘေးချောင်းသားစားတုံချင်ဝင်းနဲ့ဘုတော်ဝင်းနဲ့ကိုရှောက်ချင်ပေးပြီးမလိုလားအဲ့တဲ့ရံပြပနာကိစ္စရက်တွေကဖိတ်မခေါ်ပဲလာတတ်တယ်တတိထားပေးပါတန်ငတ်ချင်းမိတ်ဆွေတောက်စားရံသားပရိပခာချုပ်ပြရတတ်တယ်စိတ်တဘောထစိတ်အခမ်းမပင်လို့လုပ်ငန်းကိစ္စပြဿနာကြောင့်ရှေးပါလက်ပါရိုင်းမှုနဲ့မလုပ်ရင်းပြဿနာအင်္ဂဏန်းနဲ့ကြုံတွေ့ရပါစေဆိုပြီးတော့ပထမစက်တင်ဘာလနှစ်ပတ်တာကလာဇာတာကြုံခင်းနဲ့မှာပါနေတယ်စက်တင်ဘာ၄ရက်နဲ့16ရက်အတွင်းစက်ကွန်18ကနေလာကုန်30တော့တယ်ပရိပခာပြဿနာဇာတာကြီးကြီးမားမားမရှိဘူးပထမနှစ်ပတ်ကရာသီကြုံနဲ့ခတ်တယ်ပါဇာတာကံကကိင်္ဂဏကနိုင်နေတယ်ကဲကျူးဆိုင်ပြီးတုံညာကနဲ့နှစ်ကိင္ကနဲ့ရှောက်ကိင္ကနဲ့အကျိုးပေးမယ်ကုသိုလ်ကံတတ်တယ်ကောင်းတယ်ဥကောင်းမန်းဆိုင်ရမှာနာမျက်စိပါဝင်တဲ့အတွက်မျက်စိဝေဒနာဥကောင်းဝေဒနာပိစရက်တည်းယောဂခန့်စားရကိင္ကနာကစာတာပေါ်ပြတယ်တတိပြုပေးပါတတိထားပေးပါဆရာအနေနဲ့ဆရာပေးအပ်တဲ့ယတ္တိယာလေးကိုရုံရုံကြည်ကြည်မပြတ်မပတ်စောင့်ကြည့်ပြီးချင်းအဖြစ်
ကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါမယ်။ကျောင်းလက်ဝန်လက်လုံမီးကိစ္စရက်တွေမှာလဲအောင်မြင်နိုင်ပါစေ။စက်တင်ဘာလတစ်လမှာလုံငန်းဆောင်ရွက်တမ냐အကျန့်စီဟူတမ냐အထာမြောက်ပါစေလို့ဆုံးမခေါ်ဆုတောင်းမေတ္တာပို့တာအပ်ပါတယ်ဘုရားကုသသည်များအားလုံးဂျာမာချာမာကြပါစေ။